တိုင်းလာလက်နက်ကင်တွင်နဲ့ PDF ပြည်သူ့ကာကွယ်ရေးတပ်တွေရဲ့ပူးပေါင်းတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဟာချုပ်ကင်ထားတဲ့နယ်မြေအတော်များများကိုလက်လွတ်လိုက်ရပါတယ်။ကြာဆုံးတဲ့တပ်သားဦးရေကလည်းတနေ့တခြားများပြားလာတာမို့စစ်အင်အားကျဆင်းလာတဲ့အတွက်လက်လွတ်လိုက်ရတဲ့နယ်မြေတွေကိုပြန်လည်ချုပ်ကင်နိုင်ဖို့မလွယ်တော့ပါဘူး။ဒါကြောင့်စစ်မှုထမ်းဥပဒေကိုပြဋ္ဌာန်းပြီးစုဆောင်းရရှိတဲ့တပ်သားစစ်တွေနဲ့ဆုံးရှုံးနယ်မြေတွေကိုပြန်လည်ရရှိအောင်တိုက်မယ်လို့တက်ချုပ်မင်းအောင်လှိုင်ကမတ်လ29ရက်နေ့ကကြုံးဝလိုက်ပါတယ်စစ်မှုထမ်းဟောင်းတွေကိုတက်သေးပြန်ခွန်နိုင်ဖို့အတွက်အရန်တက်ဖွဲ့ဥပဒေကိုလည်းအသုံးပြုမယ်လို့သိရပါတယ်အပတ်စဉ်စစ်တင်တန်းတစ်ခုမှာတင်တန်းသား9000အထိတက်ရောက်ဖို့စီစဉ်ထားပြီးစုဆောင်ရရှိတဲ့တပ်သားတွေကိုနေရာအနှံ့မှာရှိတဲ့စစ်တင်တန်းကျောင်းတွေကိုပို့ပြီးတက်ခါရေး3လတင်တန်းတက်ခိုင်းပါတယ်အပစင်တက်ကိုအေပီလာကစတဲ့အတွက်တက်လာစစ်တွေဟာဇူလိုင်လမှာတိုက်ပွဲဝင်ရပါတယ်စစ်မှုထမ်းမှုအရွေရောက်တဲ့အမျိုးသားဥယေက6သန်းကျော်ရှိပြီးအမျိုးသမီးက9သန်းကျော်ရှိတယ်လို့စစ်ကောင်စီကကမှန်းထားပါတယ်အပစင်တက်ကိုအေပီလာကစပြီးအပစင်5ကိုစက်တင်ဘာလမှာစတဲ့အတွေ့စစ်တင်နာ5ခုမှာ6လအတွင်းတက်တာ2500စုဆောင်းနိုင်ခဲ့တယ်လို့စက်တင်ဘာ10ရက်နေ့ထုတ်အရာဝတီသတင်းမှာဖော်ပြပါတယ်ပြည်သူစစ်မှုထမ်းတင်တန်းအမှတ်စဉ်ရဲ့ဖွင့်ပွဲတွေကိုတိုင်းစစ်ဌာနချုပ်အသီးသီးမှာကျင်းပကြောင်းစက္ကစပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်တဲ့စက်တင်ဘာ9ရက်နေ့သတင်းမှာဖော်ပြပါတယ်တင်တန်းသားတွေကိုဂုဏ်ပြုချီးကျူးငွေနဲ့ထောက်ပံ့ပစ္စည်းတွေပေးအပ်ပြီးသင်္ကန်းသားတွေဘက်ကလည်းယေရှုတင်စကားပြောကြပါတယ်တဲ့ရခိုင်ပြည်နယ်မှာတော့မွတ်စလင်တွေကိုဦးစားပေးစုဆောင်ပြီး14ရက်စစ်တင်တန်းတက်ခိုင်းပါတယ်14ရက်တင်တန်းပြီးတာနဲ့ရှေ့တန်းကိုပို့ပါတယ်အရင်ကခိုးဝင်တဲ့ဘင်္ဂလီလိုဆွဆွဲခံရသူတွေကိုအခုတော့နိုင်ငံသားဖြစ်တဲ့အတွက်နိုင်ငံအတွက်စစ်မှုထမ်းရတယ်လို့ဆိုပါတယ်ဒါတွေမကလေးပါဘူးမွတ်စလင်လက်နက်ကိုင်အဖွဲ့တွေကိုလည်းစစ်သားစုဆောင်ပေးဖို့စစ်ကောင်စီတပ်ကညွန်ကြားထားပါတယ်အတင်းအဓမ္မစုဆောင်းခံရသူတွေဟာအခွင့်သာရနဲ့လက်နဲ့ချအညံ့ခံကြတာများပါတယ်လွန်ခဲ့တဲ့လကစကိုင်းတိုင်းမှာဖြစ်ပွားတဲ့ပင်လယ်ဘူးမြို့သိမ်းတိုက်ပွဲမှာစက္ကစတပ်သား80ကျော်လက်နဲ့ချကြောင်းစက်တင်ဘာ10ရက်ထုတ်လူထုຫນွေဦးမှာပေါ်ပြပါတယ်လက်နက်ချသူအများစုဟာစစ်သားစုဆောင်ခံရသူနဲ့ပေါ်တာဆွဲခံရသူတွေဖြစ်နေတာတွေ့ရပါတယ်။အေယာဝတီဘကုန်းနဲ့ရန်ကုန်တိုင်းမှာရက်တိုတင်တန်းပေးပြီးရှေ့တန်းကိုလွတ်နေတာဖြစ်ပါတယ်။တင်တန်းအတွက်ရာထားတဲ့စစ်သားဥယျပြည့်အောင်နှီးမျိုးစုံတုံးပြီးစုဆောင်နေတယ်လို့ဆိုပါတယ်။ဇက္ခဆလက်အောက်မှာစစ်မှုမထမ်းခြင်းလို့တော်လိုင်းရဲ့အဖွဲ့တွေနဲ့ဆက်သွယ်တဲ့လူငယ်ပေါင်း2000ကျော်ရှိနေပြီလို့လွန်ခဲ့တဲ့ဧပြီလ24ရက်နေ့ထုတ်အေယာဝတီသတင်းမှာဖော်ပြပါတယ်စစ်ကောင်စီကလည်းတပ်သားတွေ2000ကျော်စုဆောင်းထားပုံရတယ်လို့ဒီလ9ရက်နေ့ထုတ်လူထုຫນွေဦးမှာဖော်ပြပါတယ်ဒါပေမဲ့အဓမ္မသည့်သို့မဟုတ်လိမ့်လေလှည့်ပြားပြီးစုဆောင်းတာမှုရေရှည်ခံဖို့မလွယ်ပါဘူးထိုင်းနိုင်ငံကပြန်ပုတ်ခံရတဲ့မြန်မာလူငယ်လူသား28ဦးကိုအတင်းအဓမ္မစစ်မှုထမ်းဖို့စုဆောင်းနေတော့လူငယ်လူသားတွေကအဆောင်စစ်သားနှစ်ဦးကိုတပ်ဖြတ်ပြီး KNU တပ်မဟာလေးမှဝင်ရောက်ခိုးလုံကြောင်းဒီလ17ရက်ထုတ်လူထုຫນွေဦးကသတင်းပေးပို့ထားပါတယ်။ဒီလူငွေတွေထဲမှာ22ဦးဟာစစ်ကောင်စီကိုပြန်တိုက်ဖို့ဆုံးဖြတ်ကြပါတယ်။ပြည်နာစစ်သားဒစ်တဦးကိုကျက်လက်စာ၅သိန်းတောင်းပေးမယ်လို့စစ်ကောင်စီကကြေညာခဲ့ပေမဲ့လက်တွေမှာတော့လစာအပြည့်အဝမရဘဲတသိန်းကျော်သာရတယ်လို့တသားတိအချို့ကခစ်တိသတင်းကိုပြောကြောင်းဩဂုတ်လ26ရက်နေ့ကသတင်းပေးပို့ပါတယ်။မေပြည်တော်နဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ပင်လောင်နဲ့နောင်တရားမြို့နယ်တွေမှာပိုးအမျိုးသားအဖွဲ့ချုပ်ကဒေသခံ1000ကိုစစ်တင်တန်းပေးထားတဲ့အတွက်စစ်တပ်မြို့တော်ကိုကာကွယ်ဖို့ပြင်ဆင်နေပုံရတယ်လို့လည်းသုံးသပ်ကြပါလေထစ်ကောင်စီတပ်ကတပ်သားတဦးဟာအ ਨੇ စုံနှစ်နှစ်သက်တမ်းရှိတဲ့ကျက်9သိန်းတန်အတက်အမကံကိုဝယ်ယူရပြီး
တရ8400အမကန်ကြီးပေးသွင်းရပါတယ်။ဒါပေမဲ့ပေးဆုံးပြီးအလောင်းမကောက်နိုင်တဲ့စစ်သားရဲ့မိသားစုကိုတော့အထက်အမကန်ကြီးထုတ်မပေးပါဘူး။တထဲမှာပျောက်ဆုံးတဲ့စစ်သည်များလေလေအထက်အမကန်မထုတ်နိုင်လေလေဖြစ်နေပါတယ်။တပ်သားတွေဟာတချို့မင်းအောင်လှိုင်ရဲ့သားအောင်ပြေဆုံးပိုင်တဲ့အောင်မြင့်မူမင်းကုမ္ပဏီမှာအထက်အမကန်ထားကြရပါတယ်။ဒါကြောင့်တပ်သားတွေများလေလေမင်းအွန်လိုင်းနဲ့အောင်ပြေဆုံးချမ်းသာလေးလေးဖြစ်နေတယ်လို့ပြောနိုင်ပါတယ်ခင်ဗျာ။